အားလုံးမေမင်္ဂလာပါပုံမြင်မှာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်မော်ရယ်ဘောလုံးလောကကိုအပြိုင်ဆိုင်လွှမ်းမှုလာခဲ့ကြတယ်မက်ဆီနဲ့ရော်နယ်ဒိုတို့ဟာကမ္ဘာ့သမားပေါ်ကနေဝင်ချိန်ကိုရောက်ရှိလာဖို့အတွက်တနည်းပြီးတနည်းနီးကပ်လာနေပြီဆိုတာကိုအားလုံးမေသိပြီးသားဖြစ်မှာပါဒီစူပါစတားနှစ်ယောက်စလုံးကတော့လက်ရှိအချိန်ထိခြေစွမ်းကောင်းနေပြသနေဆဲဖြစ်ပေမဲ့လည်းဇယားရဲ့သဘောက
ရှောင်းရလီကတော့ရာမေးကာတာဆိုတဲ့ပါရမီရှန်လူငယ်ဘလုံးသမားလေးအကြောင်းပဲဖြစ်ပါတယ်။ရာမေးကာတာဟာလန်ဒန်မြို့မှာနေထိုင်တဲ့အင်္ဂလန်နိုင်ငံသားလူငယ်ဘလုံးသမားတစ်ယောက်ပဲဖြစ်ပါတယ်။ရာမေးကိုအင်္ဂလန်နိုင်ငံမှာတော့ရာမေးတိုလိုလေတင်စားခေါ်ဝေါ်ကြပါတယ်။ရာမေးဟာလူငယ်ဘလုံးသမားဘဝကိုသူ့ပြည်ရအသင်းမှာစတင်ခဲ့သူဖြစ်ပါတယ်။ရာမေးငယ်စဉ်ကလဝိဝါဒနာပါတဲ့အဖ
ဒီကနေ့ကျွန်တော်တို့ရဲ့ပေါ်လုံးသမားရီကပသူတွေလဲဝေးရပါဘောလုံးပါရမီရှင်တအူးလို့သတ်မှတ်ခံထားရသူပဲဖြစ်ပါတယ်။ ဒီကြိမ်ကွင်းထဲမှာဆိုရင်တိုက်စစ်မှုနေရာနဲ့ကွင်းလယ်တိုက်စစ်နေရာတွေမှာအကောင်းဆုံးစော်ကစားနိုင်တဲ့သူတယောက်ပဲဖြစ်ပါတယ်။ဘရာဇီးစတားနေမှာပြသလေးရှိတဲ့ဘောလုံးစကီရီကိုအသက်17နှစ်အရွယ်ကတည်းကအဆင့်အတန်းမြင့်မြင့်လုပြနိုင်သူတယောက်ဖြစ်ပါတယ်။ဒါပြင်ဘရာဇီးကနဝင်ရနန်တင်ဟိုလိုမျိုးဂိုဘာနဲ့မန်နဲ့ကန်ချက်တွေကိုလည်းပေါ်ပေါ်ပါပါလုပြနိုင်သူတယောက်ဖြစ်ပါတယ်။
ကစားလေးရှိရလို့သိရပါတယ်စပါတင်အကယ်ဒမီရဲ့အားကစားဒါရိုက်တာကလည်းရာမီရဲ့ဘောလုံးပါရမီကိုအခုလိုမျိုးထုတ်ဖော်ကြီးကျူးသွားခဲ့ပါတယ်။ရာမီဟာကျွန်တော်တို့ဘောလုံးကလပ်ရဲ့အလားအလာအရှိဆုံးလူငယ်စတားတစ်ယောက်ပါ။ကျွန်တော်တို့အကယ်ဒမီအနေနဲ့သူ့အပေါ်ကိုအများကြီးမျှော်လင့်ထားကြပါတယ်လို့ထုတ်ဖော်ပြောကြားသွားခဲ့ပါတယ်။သူ့လေးစားအားကြရတဲ့ဘောလုံးသမားတွေကရောဘသူတွေလဲ။ရာမီဟာသူ့လေးစားအားကြရတဲ့ဘောလုံးသမားတွေအကြောင်းကိုအင်တာဗျူးတစ်ခုမှာဖြေကြားခဲ့မှုပါတယ်။ရာမီဟာဘရာဇီးကနဝင်ရိုနယ်ဒင်ဟိုကိုအတူယူပြီးတော့ဘောလုံးလေ့ကျင့်ခဲ့တယ်လို့ဆိုပါတယ်။ရာမီဟာရိုနယ်ဒင်ဟိုအပြင်ပီလီ၊မာရာဒိုနာ၊ဇီဒန်၊မက်ဆီ၊ရိုနယ်ဒိုနဲ့နေမာတို့ရဲ့ခြေစွမ်းတွေကိုလည်းနှစ်သက်သဘောကျသူပဲဖြစ်ပါတယ်။တနေ့နေ့တစ်ချိန်ချိန်မှာရိုနယ်ဒင်ဟို၊ရိုနယ်ဒိုတို့နဲ့အပြင်မှာလူချင်းတွဲဆုံပူးခြင်းတွေလို့လည်းဆိုပါတယ်။ကျွန်တော်ဟာအသက်ငယ်ငယ်လေးတည်းကအောင်မြင်တဲ့ဘောလုံးသမားတစ်ယောက်ဖြစ်ချင်ခဲ့တာပါ။တနေ့ကျရင်အကောင်းဆုံးဘောလုံးသမားတစ်ယောက်ဖြစ်လာချင်ပါတယ်လို့အင်တာဗျူးမှာဖြေကြားခဲ့ပါတယ်။ဒီလိုမျိုးမွေးရပါဘောလုံးပါရမီအပြင်စပါအကယ်ဒမီရဲ့လစ်ချင်းပြိုးထောင်ပေးမှုတွေကနေရာမီဟာအနာဂတ်ရဲ့အကောင်းဆုံးလူငယ်ဘောလုံးသမားတစ်ယောက်ဖြစ်ကြော်ကြားနေသူတစ်ယောက်ပဲဖြစ်ပါတယ်။ရာမီဟာ Instagram မှာဆိုရင်လဲ follower 300,000ကျော်ရရှိထားတဲ့ celebrity လူငယ်ဘောလုံးသမားတစ်ယောက်ပဲဖြစ်ပါတယ်။အကြမ်းမလို့အားကစားပစ္စည်းတွေထုတ်လုပ်တဲ့ကမ္ဘာကျော် Nike ကုမ္ပဏီကလည်းအသက်17နှစ်အရွယ်ကလေးကစပွန်ဆာစာချုပ်ချုပ်ဆိုခဲ့ပါတယ်။ဒီစာချုပ်ဟာ2018ခုနှစ်ကလေးကစတင်ခဲ့ပြီးတော့ Nike ကုမ္ပဏီကနေနှစ်စဉ်ဒေါ်လာ100,000ကျော်ဝင်ငွေရရှိနေတာကြောင့်ရာမီဟာ professional ဘောလုံးသမားဘဝမစသေးခင်မှာပဲတန်းကျယ်ဘောလုံးသမားတစ်ယောက်ဖြစ်လာခဲ့ပါတယ်။အပေါ်မှာတင်ပြခဲ့တာတွေအားလုံးကိုပြန်ချုပ်ကြည့်လိုက်မယ်ဆိုရင်တော့ရာမီဟာဘောလုံးသမားမျိုးရိုးကနေရှင်းသက်လာသူမဟုတ်ပင်မဲ့လဲတောက်ပတဲ့အနာဂတ်တစ်ခုကိုပိုင်ဆိုင်ထားပါတယ်။စပါတင်ရဲ့လူငယ်အကယ်ဒမီကလည်းရာမီအပေါ်မှာကြီးကြီးမားမားမျှော်လင့်ပြီးတော့အစွမ်းကုန်လေ့ကျင့်ပြိုးထောင်ပေးနေကြပါတယ်။ရာမီဟာလက်ရှိအချိန်မှာအသက်73နှစ်ရှိနေပြီဖြစ်လို့နောက်9နှစ်အတွင်းမှာနေမဲ့ professional ဘောလုံးသမားဘဝကိုစတင်နိုင်တော့မှာဖြစ်ပါတယ်။အစိမ်းရောင်မြခင်ပေါ်မှာရာမီတယောက်ဘယ်အဆင့်ထိတောက်ပလာနိုင်မလဲဆိုတာကိုလည်းဘောလုံးပရိသတ်တွေအားလုံးစောင့်မျှော်ကြည့်ရှုသွားရမှာပဲဖြစ်ပါတယ်။သူ့လေးစားအားကြရတဲ့ရိုနယ်ဒင်ဟိုလိုမျိုးစကေးကျွဲတဲ့ဘောလုံးမော်ဆရာတယောက်ဖြစ်လာမလားဆိုတာကိုလည်းဆက်လက်ရှုစားသွားရမှာပဲဖြစ်ပါတယ်ခင်ဗျာ။